အားလမ်းမင်္ဂလာပါလက်နက်ကင်အဖွဲ့အစည်းတွေကိုဝေဖန်မှုနဲ့ပတ်သက်ပြီးဘိုးနဂါးကပြည်သူတွေအနေဖြင့်စာနာနာလဲပေးကြဖို့ပြောဆိုလိုက်တဲ့သတင်းနဲ့တင်ဆက်ပေးချင်ပါတယ်နွေဤတော်လန့်ရေးကာလအတွင်းစကိုင်းတိုင်းဒေသနေရာတချို့မှာလက်နက်ကင်အဖွဲ့အစည်းတွေနဲ့ပတ်သက်ပြီးအငင်းပွားဖွာရာပြဿနာအချို့ရှိလာပါတယ်တချို့ကလည်းလက်နက်ကင်အဖွဲ့အစည်းတွေအပေါ်ဝေဖန်ချက်တွေလည်းရှိနေပါတယ်လက်ရှိတော်လန်ရေးကာလအခြေအနေဆိုတာတည်ငြိမ်တဲ့ကာလမဟုတ်ဘူးဆိုတာပြည်သူတွေနဲ့သတိပြုသင့်ပါကြောင်းအုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးစသည့်အပိုင်းတွေမှာထောက်စေအောင်မလုပ်နိုင်သေးတဲ့အတွက်ဒီလိုဝေဖန်မှုတွေကိုရှိနေတဲ့အပေါ်မြန်မာနိုင်ငံတက်တော်မှခေါင်းဆောင်ဘိုးနဂါးကယခုလိုတုံ့ပြန်သွားပါဗျာ။နိုင်ငံရေးကာလတစ်ခုမဟုတ်ဘူးဆိုတာကိုသတိပြုပါ။အုပ်ချုပ်ရေးတွေဥပဒေပြုရေးတရားစီရင်ရေးတွေကျွန်တော်ထောက်စေအောင်မလုပ်နိုင်သေးဘူး။NUG ဆိုတာခုမှပေါ်လာတာဖြစ်ပြီး NUG မပေါ်ခင်ကလက်နက်ကင်ဆိုတာပေါ်လာတာဖြစ်တယ်ဒီတော့ချင်းချောက်တယ်အနိုင်ကျင့်တယ်လို့မယူဆသင့်ပါကြောင်းတချို့ကလက်နက်ပြမှကြောက်တဲ့သူတွေကရှိနေသေးပါကြောင်းအုပ်ချုပ်ရေးမူခံပေးထားတာကိုပါဇက်ကသာဖွင့်မပြောတာတရားဝင်မှုမရှိဘူးကွာဆိုပြီးမထီမဲ့မြင်ပြုတတ်တဲ့သူတွေရှိပါကြောင်းဒါကြောင့်တချို့ဖြစ်ရက်တွေမှာလက်နက်ပြမှသာအဆင်ပြေပါကြောင်းကိုလည်းမြန်မာနိုင်ငံတက်တော်မှခေါင်းဆောင်ဘိုးနဂါးကဖြည့်ဆွတ်ပြောဆိုသွားပါတယ် NUG ကခုမှပေါ်လာ NUG မပေါ်ခင်ကလနကိုင်းတဲ့သူတွေကသိသိလာရတယ်ပြိပခါလည်းရှိမလွဲတာမရှောင်တာဖြစ်နေတဲ့ကိစ္စတွေမှာဟိုတို့ကျင်တာနိုင်ကျင်တာမဟုတ်ချင်းချောက်တာမဟုတ်ဘူးလက်နဲ့မှကြောက်တဲ့သူတွေရှိသေးတယ်အခုကိုဟိုချွေဟိုခပေးတိုင်းတော့မှတရားဝင်မဟုတ်ဘူးကွာဆိုတဲ့ပုံစံမျိုးပါဇက်ကတော့ဖွင့်မပြောတာအဲ့လိုလူတွေရှိသေးတယ်အရေးပေါ်ကာလလိုအခြေအနေမျိုးမှာမနိုင်နေတဲ့တာဝန်တွေထမ်းဆောင်နေရပါကြောင်းဒီကြားတဲ့အခွင့်အရေးယူရတဲ့သူဆိုတာလဲလုံးဝမရှိဘူးလို့မပြောလို့ပါကြောင်းဒီပြိပခါကိစ္စတွေဝင်ပြီးထမ်းချောက်တာမျိုးတော့မဟုတ်ပါနာကြတော့ဒါအရေးပေါ်ကာလဖြစ်နေတယ်။ဆောင်းစီအောင်မလုံနိုင်နေတဲ့အခါကျတော့နိုင်ငံဝန်ထမ်းပြင်။ဟိုအခွင့်အရေးယူတဲ့လူလည်းမရှိဘူးလို့ကျွန်တော်လုံးဝညင်းဆိုတာမဟုတ်ဘူးနော်။ဒီထဲမှာဝန်ပြီးအခွင့်အရေးယူတဲ့လူတွေရှိကောင်းရှိလိမ့်မယ်။အဲ့ဒါလည်းတော့ဖြစ်စီခြင်းဘူးပေါ့။ဒါပေမဲ့အခုကအဲ့လိုမျိုးမဟုတ်ပါဘူး။နိုင်ငံနဲ့တာဝန်တွေကိုဝန်ထမ်းပေးကြတာ။ဘိုးနဂါးတို့အနေဖြင့်တည်ငြိမ်နေတဲ့နိုင်ငံရေးကာလဆိုပါကလက်နက်ကင်ဆောင်တဲ့သူတွေဆိုတာသူကန္နာနဲ့သူတွားကြရမှာဖြစ်တယ်ဆိုတာသိပါကြောင်းမြမနဂါးတက်တော်မှခေါင်းဆောင်ဘိုးနဂါးကပြောသွားပါတယ်။သိတာပေါ့ကျွန်တော်လည်းသိတာပေါ့ကျွန်တော်တို့တနက်ကိုင်းနဲ့လူကတည်ငြိမ်နေတဲ့နိုင်ငံရေးတစ်ခုဆိုရင်သူကန္နာနဲ့သွားကြမှာမလို့တနက်ကိုင်းနဲ့လူကဝန်ဖြန့်ရှင်းတယ်။ဒါပေမဲ့တည်ငြိမ်နေတဲ့ကာလမှာတော့မှတရားသူကြီးမနိုင်လို့ရဲလွှာတာရှိသေးတာဟုတ်တယ်ဟုတ်။ဒါကိုညှင်းမယ်ဆိုလျင်လက်နက်မပါပဲမြို့နယ်တစ်ခုကိုပေးပြီးနမူနာအုပ်ချုပ်ပြစီလိုပါကြောင်းမြမနဂါးတက်တော်မှခေါင်းဆောင်ဘိုးနဂါးကပြောသွားပါတယ်။လုံးဝမပါလို့လည်းမရဘူး။ဒီလိုရဲဘော်အချိန်ကြီးပိုပြီးလိုအပ်တယ်။အဲ့ဒါကိုညှင်းမယ်ဆိုရင်အဲ့ဒီကိစ္စကိုဝေဖန်တဲ့လူကမြို့နယ်တစ်ခုကိုကျွန်တော်အပိုင်သားပေးလိုက်။ငါတရားစီရင်လို့ပါ။လာကြည့်လားလက်နက်ကင်ကိုပါပဲနဲ့ရမှာဒီလိုလက်နက်ပြချင်းချောက်မှုတွေနဲ့ဆက်ဆက်ပြီး NUG လက်အောက်ခံဝက်လက် PDF ကလက်နက်ဝယ်ဖို့မဖြစ်မနေထည့်ရမယ်ဆိုပြီးတအိမ်ကျက်2000လိုက်တောင်းလို့ဒေတာခံတွေဆန္ဒပြခဲ့ဘူးတလို့ NUG လက်အောက်ခံ6ဦး PDF တပ်ဖွဲ့များမှအမျိုးသမီးများအားအတင်းအဓမ္မပြုကျင့်ခဲ့တဲ့ဖြစ်စဉ်တွေဟာစကိုင်းတိုင်းမှာဟိုးလီတကျော်ဖြစ်သွားခဲ့ပြီး NUG အနေဖြင့်ထိထိရောက်ရောက်ဖြစ်ရှင်းပေးနိုင်တာတော့မတွေ့ရှိရသေးပါဘူးလူမသားရအောင်သားတွေကိုအလုံးကြီးကရဲမယူပဲလွတ်ထားတော့ခုနလပြည့်ပြီဘယ်လိုရယူပဲမလဲ